တော့ကြောက်ပြရနော် လွန်လို့ယူရင်ထိုလူဟာကျမ်းမာရေးလဲချူရှာလာဒိုးပေမဲ့လဲစေးမတော့ပန်းလေးပြန်လာသူအမြဲဆောင်စောင်းနေတော့လဲပြန်မလာပန်းကလေးကိုမျောနေချဒိုးပေမဲ့လဲပြန်မရောက်ဥယျာဉ်မိုးလေးအသက်ပြောက်